Okay,အားလုံးပဲမင်္ဂလာပါကျွန်တော် APN connect creation နဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက်မှာတော့ကျွန်တော်တို့ Chrome extension ရှိုံနဲ့ကျွန်တော် screen record လုပ်လို့ရမယ်laptop သမားတွေအတွက်ကတော့အဆင်ပြေတယ် desktop သမားတွေအတွက်ဆိုရင်ကျွန်တော် webcam ရှိုံနဲ့ကျွန်တော်တို့ live show ပေါ့နော် live stream လွှင့်တဲ့ပုံစံမျိုးတော့မဟုတ်ကျွန်တော် record ဖမ်းလို့ရတယ်ကျွန်တော်ရဲ့တငယ်ချင်းတွေစီကိုစာပို့ချင်တဲ့အခါမျိုးတွေနောက်တစ်ခုကကျွန်တော် friend တွေရှိမှာပေါ့နော်တသက်ကျွန်တော် video post ပုံစံမျိုးလေးလုပ်လို့ရမယ် extension လေးတစ်ခုနဲ့မိတ်ဆက်ပေးပြရစီအခုလိုမျိုးကျွန်တော်ပေါ်လွင်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လိုက်ကြည့်လိုက်အောင် Okay အဲ့တော့ကျွန်တော်တို့ဒီခေါက် extension ကိုဘယ်လိုမျိုးထည့်ရမလဲဆိုရင်ကျွန်တော်တို့ Chrome browser ကိုရင်ဖွင့်ပြီးသွားရင်ကျွန်တော်တို့ဘယ်ဘက်တောင်းအပေါ်မှာ apps ဆိုတာလေးရှိပါတယ်ဒါမှမဟုတ်လေကျွန်တော် Chrome web store ဆိုပြီးရိုက်လို့ရတယ်ပေါ့နော်ပထမဆုံး app ကနေသွားတဲ့နည်းကိုကျွန်တော်ပြပါမယ် app ကိုနှိပ်ပါပြီးရင် web store ဆိုတာလေးကိုကျွန်တော်နှိပ်ပေးပါဒါဆိုရင်ကျွန်တော် Chrome web store ကိုရောက်မယ်ပေါ့နော်အကယ်၍ဒါမျိုးကိုကျွန်တော်တို့ရှာလို့အဆင်မပြေတဲ့သူတွေအတွက် CHROME Chrome web store ဆိုတာလေးကိုမှ auto ပေါ်နေရင်အဲ့ဒါလေးရိုက်လိုက်ပါပြီးရင်ကျွန်တော်အပေါ်ဆုံးမှာ link ဖြစ်တဲ့ Chrome web store ကနေ website ကိုသွား web store ကိုသွားတဲ့ဟာမျိုးလေးနှိပ်ပေးပါဒီမှာ link ရောက်ပြီးသွားပြီဆိုကျွန်တော် LOOM ကိုကျွန်တော်ရိုက်ပေးပါ LOOM ဆိုတာလေးကိုရိုက်ပြီးတော့ enter ခောက်ပေးပါ okay ဒီပေါ်မှာကျွန်တော် sign link နဲ့ပါလာပါလိမ့်မယ်ကျွန်တော်ဒီဟာလေးပါနော်သေချာလေးကြည့်ပေးပါLOOM for Chrome ကိုကျွန်တော်တို့ဒီမှာ add to Chrome ဆိုတာလေးကိုနှိပ်ပေးပါအဓိကစောကကျွန်တော်ပြောပြသလိုပဲ screen record ဖမ်းပေးမဲ့ဟာလေးဖြစ်ပါတယ်အဲ့တော့ add extension ကိုနှိပ်မယ် okay add extension ဆိုတော့ဒီမှာ extension နေနဲ့ကျွန်တော်ဒီမှာပေါ်လာပြီခဏလေးပြန်ဖြတ်လိုက်မယ်နော် add extension LOOM ဆိုတာပေါ်လာပြီအဲ့တော့ကျွန်တော်တို့ဒီတစ်ခေါက်ဘာကိုရိုက်မလဲဒီတစ်ခေါက်ကျွန်တော် post ကိုရှင်းတဲ့ဟာလေးကိုကျွန်တော်ပြောပြနေတာလေးကိုရိုက်မှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော် post ကိုရောက်ပြီးကျွန်တော်ပြချင်တဲ့ဟာပေါ့နော် presentation တခုပြချင်တဲ့နေရာကိုရောက်သွားပြီဆိုရင် extension icon လေးကိုနှိပ်ပါပြီးရင် LOOM for Chrome ပေါ့နော်အကယ်၍ဒီဟာ icon မျိုးလေးကျွန်တော်တို့မတွေ့ခဲ့ဘူးဆိုရင်ကျွန်တော်ဒီမှာဘေးမှာကျွန်တော်ဆက်ကလေး30နဲ့ setting ဆိုတာရှိတယ်အဲ့ထဲကကျွန်တော်တို့ mod 2ကိုသွားပါ mod 2တွေက extension ဝင်ပါ extension မှာကျွန်တော်တို့အစောကထည့်ထားတဲ့ LOOM လေးပေါ်နေပါလိမ့်မယ် LOOM ကိုနှိပ်ပေးပါဘောအကယ်ဒီ day သိချင်တဲ့အခါမျိုးတွေကျွန်တော်တို့ uninstall ပြန်လုပ်ချင်တဲ့အခါမျိုးတွေပြီးရင်ဒီမှာ setting ပိုင်းဆိုင်ရာလေးပေါ့နော်ကျွန်တော်ပြန်ပြင်ချင်တယ်ဆိုရင်လုပ်လို့ရတယ် okay အဲ့တော့ကျွန်တော်တို့ပြချင်တာဒီဟာမှာအဲ့တော့ extension icon လေးကိုနှိပ်ပါပြီးရင် LOOM for Chrome နှိပ်ပါ okay သူ loading စဆွဲပြီအဲ့ချိန်မှာကျွန်တော်တို့ဒီမှာကျွန်တော်ရဲ့ icon emoji ပုံစံလေးပေါ်မယ်ဒါ site အလက်ဒါ site အကြီးဟုတ်နော်ကျွန်တော်ဒီဟာဆိုရင်မျက်နှာပြင်အကြီးမြင်ရမယ်ကျွန်တော်ကအလက်လောက်ထားကြည့်မယ်အလက်လောက်ဆိုတာမစိုးဘူးပေါ့နော် okay အဲ့တော့ဒီဟာကိုကျွန်တော် record မဖမ်းသေးတာဖြစ်တဲ့အတွက် preview မှာတော့ကျွန်တော်အဖြူလေးပဲပေါ်နေပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာ full desktop ဆိုတာရှိရယ် current tab ဆိုတာရှိရယ် current tab ကတော့ဒီ tab လေးတစ်ခုပဲသူကတီးတန့်လုပ်ပေးမှာဘာလို့ extension နေနဲ့ထည့်ထားတာမို့လို့ပေါ့နော် full desktop ဆိုရင်တော့ဒီလုံးဝကျွန်တော်ဘေးကဘောင်တွေကစမြင်နေရမယ် minimize တို့ maximize cross တွေပါအကုန်မြင်ရမယ်ပေါ့နော်အဲ့တော့အပေါ်ဆုံးမှာရှိရယ် screen and camera ဆိုတာရှိရယ် screen only ရှိရယ် screen only ဆိုတာဆိုကျွန်တော်ရုပ်မပေါ်တော့ဘူးကျွန်တော် logo ထည့်ရမယ်ပေါ့နော်ဒါပထမတစ်ခေါက်ကျွန်တော်စမ်းထားတာဖြစ်တဲ့အတွက်ကျွန်တော်ရွေးချယ်ရမယ့်အပိုင်းလေး setting အပိုင်းခြားလေးတွေကျွန်တော်ပြီး image login လုပ်တဲ့ဟာလေးတစ်ချက်ကြံနေလိမ့်မယ်အဲ့ဒါလေး login လေးလုပ်ပေးပါအခက်အခဲရှိရဆိုရင်ကျွန်တော်တို့ဒီအောက်မှာကျွန်တော် page link လေးထားပေးတာပါတယ် page link မှာလေးလာရောက်ပြီးတော့မေးမြန်းလို့ရပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီမှာ screen only ကနေကျွန်တော်တို့ screen and camera ဆိုတာစမယ် screen camera စပြီးသွားပြီဆိုတော့ကျွန်တော်ဒီမှာ record setting မှာကျွန်တော်ရဲ့ဒီ mic နဲ့ပေါ့နော် mic နဲ့ချိန်ထားဖြစ်တဲ့အတွက်အတန်လိုင်းသွားတဲ့ပုံစံလေးပြထားမယ်ဒီမှာကျွန်တော် microphone ကိုထပ်ပြီးတော့ကျွန်တော်ရွေးလို့ရသေးတယ်လောလောဆယ်ကျွန်တော် USB microphone တခုပဲကျွန်တော်ရွေးထားသေးတယ်ပေါ့နော် okay ပြီးတော့ USB camera ကိုလည်းကျွန်တော်ရွေးထားတယ်ကျွန်တော်ကတော့ desktop ဖြစ်တဲ့အတွက် webcam တက်ထားတယ် webcam ကိုရွေးထားတယ်ပေါ့နော် OBS တွေပါ join ထားရင်တော့ထပ်ပြီးတော့ပြောလို့ရတယ်ပြီး advanced option တက်ရှိသေးတယ်ဗျcamera ကိုကျွန်တော် flip လုပ်မယ်ဒါဆိုကျွန်တော်ဘယ်နဲ့ညာနဲ့ပြောင်းသွားပြီ flip ဖြစ်သွားပြီflip ပြန်လုပ်မယ်ကျွန်တော်ပြီးမှ use photo for screen only ကျွန်တော် photo ဟို screen only မှာဆိုကျွန်တော်ဓာတ်ပုံတီးတက်မဲ့တုံးတဲ့ဟာမျိုးဒီ function လေးပေါ့နော် control menu တွေပါမယ် recording countdown လည်းပါမယ်show recording time လည်းပါမယ် show recording time တော့ဒီမှာပြမှာပေါ့နော်အဲ့တော့ကျွန်တော် record စဖန်ကြည့်လိုက်အောင် start recording နှိပ်လိုက်မယ် okay ဒါကျွန်တော်လောလောဆယ် entire screen ပေါ့နော်အဲ့တော့ application screen Chrome tab ဆိုတာရှိတယ်အဲ့တော့ကျွန်တော်တို့ screen ကိုဘယ်လို share မလဲဒီဟာလေးကို share မယ်ဆိုတော့ဒီဟာကိုနှိပ်လိုက်မယ်ပြီးရင် share ဆိုတာနှိပ်လိုက်မယ်အဲ့ recording time ကိုသူမှတ်နေပြီပေါ့နော် okay ပြီးရင်ဒီ recording time ကျွန်တော်ရဲ့ဒီ profile ရဲ့ဘေးမှာ second လေးပါမယ်အဲ့ second လေးနဲ့တွားနေမယ် okay ပြီးအောင်ကျွန်တော်ဒီမှာပြချင်မှာပေါ့ကျွန်တော်ဒီနေ့က brand equity အကြောင်းကျွန်တော်တင်လိုက်တယ်ဒါကျွန်တော်တို့ APN ရဲ့ graphic design လေးပါ
ပြီးရင်တော့ဒီမှာ content စာသားတွေလည်းဖတ်လို့ရတယ်ကျွန်တော်ဒီ digital content marketing နဲ့ပတ်သက်တဲ့ design နဲ့လည်းအနေငယ်စိတ်ဝင်စားတယ် marketing ဘက်လည်းစိတ်ဝင်စားတဲ့အကိုတွေညီတွေအမတွေညီမတွေအကုန်လုံးဖိတ်ခေါ်ပါတယ်ကျွန်တော် page ကိုလေ့လာလို့ရပါတယ်ကျွန်တော် description မှာကျွန်တော်ရဲ့ page link လည်းထားပေးထားပါတယ်ဗျ okay ဒါဆိုရင်တော့ပြည့်စုံပါပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ record ဥစ္စာလေးကိုဘယ်လိုပြန်ပြီးတော့ uninstall လုပ်မလဲဒါလေးကိုပြမယ်သုံးကြည့်ပါအဆင်ပြေတဲ့ဟာတွေကိုကျွန်တော်တို့ video အောက်မှာ comment လာမှန်လို့ရပါတယ်မေးမယ်ဆိုရင်လည်းကျွန်တော် comment မှာလာပြီးတော့မေးလို့ရပါတယ်ခင်ဗျ page chat box ထဲလည်းမေးလို့ရသလို YouTube ရဲ့ comment မှာလည်းမေးလို့ရပါတယ် okay အဲ့တော့ကျွန်တော် recording ကိုရက်လိုက်မယ်ခဏရက်ကြည့် pause လုပ်တာဆက်သွားမယ်ပေါ့နော်ဆက်သွားမယ်ဆိုတော့ဒီမှာဆက်သွားလို့ရတယ်ပြီးရင် pause လုပ်ပြီးတော့ကျွန်တော်လုံးဝ finish ဖြစ်သွားပြီဆိုရင်တော့ဒီမှာ plus sign ဟို true sign ကိုနှိပ်လို့ရတယ်လုံးဝကျွန်တော်တို့ record မလုပ်ချင်ဘူးဆိုရင် cancel ကိုနှိပ်လိုက်လို့ရတယ် level B hide menu ပေါ့ hide menu ကို hide တာတဲ့ open လုပ်တာနဲ့ပေါ့နော် okay ကျွန်တော်တို့ finish လုပ်လိုက်မယ်51 second စာကျွန်တော်တို့ record သွင်းပြီးသွားပြီပေါ့နော် okay အဲ့တော့ပြီးရင်ကျွန်တော်တို့ဒါကိုဘယ်လို share လို့ရတယ်ကျွန်တော် share လို့ရတာဒီမှာ Facebook မှာကျွန်တော် share လို့ရတယ်ပြီးရင်နောက်တစ်ခုကဒီမှာ copy public link share လို့ရတယ်ပြီးဒီ share button မှာကျွန်တော်တို့ team library loom ရဲ့ team library မှာကျွန်တော် Gmail ထဲမှာပေါ့တော့ဒါဆိုကျွန်တော်တို့စာပြန်ပြောပြတယ်လို့ video ပြောပြတယ်လို့လုပ်လို့ရတယ် okay အဲ့တော့ search engine industry မှာကျွန်တော်ထည့်ထားမယ် engine မှာရှာလို့ရအောင်ပေါ့နော်engine မှာရှာလို့ရအောင်ထည့်မယ်ပြီးရင်နောက်တစ်ခုက okay 1.2 စာဒါအမြန်ဗျတော်ပြီကျွန်တော်ဒီဟာလေးပဲကြည့်ကြည့်အတန်ပိုင်းနဲ့အဲ့ဒါဖြစ်သွားရင် sorry ပါနော်အဲ့တော့ကျွန်တော်တို့ quality ဘယ်လိုကြည့်လို့ရလဲဒါ speed နော်ဒါ speed ပါဒါ1စာပဲပြန်ထားမယ်တီတမှုလုပ်လို့ရတယ် together page ရတယ်ပြီးရင်ကျွန်တော် video train လုပ်လို့ရတယ် thumbnail ထည့်လို့ရတယ်video preference မှာကျွန်တော်ဘာလုပ်လို့ရသေးလဲဆိုတော့ဒီနေ့တော့ကျွန်တော်တို့ဒီမှာ quality ဘိုင်းတော့ချိန်လို့မရသေးဘူးကျွန်တော်ဘယ်လောက်ထိကြည့်လို့ရဒီ link ပေါ့နော်ကျွန်တော်ဒီ link မှာထားလို့ရတယ် okay ကျွန်တော် share လို့ရအောင်ဘယ်လိုလုပ်မလဲ copy public link က copy လုပ်သွားပြီ okay ပြီးရင်ကျွန်တော်ဒီမှာ new tab မှာဒါလေးကို paste ချကြည့်မယ် paste and go ပေါ့နော် okay အဲ့ဒါကျွန်တော်ဒီမှာအစော video စီပြန်ရောက်သွားတယ်ဒါဆိုရင်ကိုကအရေးပေါ် recording သွင်းနေတာပဲဖြစ်စေ screen record မရသေးဘူးကိုယ့်ရဲ့ laptop မှာ software ပိုင်း error တက်နေတဲ့အခါမျိုးတွေမှာသုံးလို့ရပါတယ်တကယ်ကိုကျွန်တော်ဒီ video record ကိုသုံးလို့လည်းအဆင်ပြေရပေါ့နော်အကယ်ကိုက idea နေပါတွေ down ထားတဲ့တငယ်ချင်းဆိုတော့တခါတည်းကိုယ့်ရဲ့ video ဒီမှာ download လုပ်လို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာကခဏလေး quality ဘယ်လောက်ထွက်လဲကျွန်တော်ချက်ကြည့်ပြီး download ဆိုလည်းဒီမှာ download button နှိပ်လို့ရတယ် okay download လေးချက်နှိပ်ကြည့်အောင် okay ကျွန်တော်တို့ 14.97 ဆိုတော့အတော်နီးပါတော့ဟိုစိုးစိုးဝါးကြီးကျွန်တော်တို့မှုံနေမှာတော့မဟုတ်ဘူး file size ကြီးရပါတော့အတန်နဲ့ short ပေးမယ်ကျွန်တော်အတန်နဲ့ short ပေးမယ်ကျွန်တော်ဒီထဲကစာလေးကိုအနေနဲ့ဖတ်လို့ရဆိုဒါ920ဝန်းကျင်လောက်ရှိရယ်နော်920 pixel လောက်ဝန်းကျင်ရှိရယ်ပြီးရင်ကျွန်တော် setting မှာကျွန်တော်တို့ personal ဘိုင်းတွေပြင်လို့ရတယ်ဒါကျွန်တော်တို့ logo ထည့်တာပေါ့နော် profile logo တွေထည့်လို့ရတယ်ပြီးရင်ကျွန်တော်တို့ Gmail ဒီမှာ link ချိန်တယ်password တွေပါတယ်ကျွန်တော်တို့ပြန်ပြီးတော့ reset တွေလုပ်လို့ရတယ်ပြီးရင်ကျွန်တော် data တွေကို zip file အနေနဲ့ download လုပ်လို့ရတယ်ဒါကျွန်တော် backup plan အနေနဲ့ပေါ့နော်သုံးလို့ရတယ်ပြီးရင် plan and billing ဆိုတာရှိပါတယ်ဒါတော့ထုံးစံပေါ့နော်ကျွန်တော်ဘယ် extension မှာတော့ကျွန်တော်တို့အလကားတော့မရဘူးရတော့သုံးလို့ရတယ်ဒါပေမဲ့ကျွန်တော်ဒီမှာတော့14ရက်အထိသုံးလို့ရတယ်အဲ့တော့နှစ်ပတ်တိတိသုံးလို့ရမယ်ကျွန်တော်တို့အတွက်အခွင့်အရေးကောင်းပေါ့နော် okay business ဆိုရင်ကျွန်တော်တို့ဒီမှာ$8ပါမယ် enterprise ကတော့တင်နိုင်ပါတော့သူတို့နဲ့ပြန်ညှိရမှာပေါ့နော်နောက်ရှိကတော့ကျွန်တော်ဒီမှာ screen and camera recording ပါမယ် screenshot တွေပါမယ် team library ပါမယ် viewer insight ပါမယ်ကျွန်တော် insight ကျွန်တော်တို့ video ဘယ်လောက်နှစ်ယောက် viewer လဲဆိုတော့ကျွန်တော်ပြန်ကြည့်လို့ရမယ်ပေါ့နော် workspace မှာ limit က25 creator 25ယောက်အထိပဲရမယ်ပြီးရင်နောက်တစ်ခုက unlimited viewer တော့မသတ်မှတ်ထားဘူး100 video and screenshot ကျွန်တော် video အခု100ပဲတင်လို့ရမယ်5 minute recording length 5 minute ပဲရမယ်ဒါကတော့ဆိုကန့်သက်ချက်ပေါ့နော် free ပါ free ကိုကျွန်တော်14ရက်ပေးသုံးထားတယ်လို့ trial ပေါ့နော်တယောက်ကို तू က30ကျမယ်နောက်အကယ်၍ကျွန်တော်က business အရာတကယ်သုံးတော့မယ်ဆို100 creator တွေရသွားမယ် unlimited viewer unlimited video unlimited recording length ဒါတော့ပုံမိုက်တာပေါ့အဲ့တော့ကျွန်တော်တို့ကတော့အခုလောလောဆယ် review သဘောမျိုးပြောပြပေးတာဖြစ်ပါတယ်အကယ်၍ကိုယ့်ရဲ့ဒီ business မှာအဆင်ပြေတယ်သုံးရတာလဲကိုလည်း trial ကာလမှာသုံးရတာအဆင်ပြေခဲ့တယ်ဆိုရင်တော့ဝယ်ပြီးတော့သုံးကြည့်စေချင်ပါတယ်
Okay ကျွန်တော်တို့ကတော့ဒီလောက်ပဲဒီနေရာမှာရပ်လိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့ရဲ့ channel ကို like and subscribe လုပ်သွားပေးဖို့လည်းမမေ့ပါနဲ့ခင်ဗျ